လောကနာထောလူသုံးမျိုးတို့ကိုစားရာအစ်စ်ဖြစ်တော်မူသောမြတ်စွာဘုရားရှင်ကိုရောမြတ်ကြီးသည်လုံမဏိဝဏိသာယာဆန်းကျင်ဖဲ့နှင်ရှဲ့၏ကွင်မျိုးစုံနှင့်လုံမဏိသာမုတ်အင်းကြီးတို့၌မာတုအိတ်စီယာလောဘုံရှင်တိရိမဟာမေရောမာဝတ်ကိုရတဲ့ခံမှာနိခမန္တာမိရှုတ္တဖာနေတော်မူပါလေ။ရွေတော်ပြိုမြင့်တက်ကြွေ16နှစ်သူရောက်တော်မူသောအခါ၌ဣတုပါတာရာတုရာမတုကသူယာမခေါ်ကျွေနန်းတော်မှပြင်ဖို့ချစ်စွေနန်းသုံးမေနှင့်ဇန်လီတော်မူပြီးထာသောဣကုဏတိတ်တဝတိရွေတော်မာစစ်တက်ကြွေ29နှစ်သူရောက်တော်မူသောအခါ၌တာရောပါတာရင်းစဝင်းကျင်ဆဲရက်ရောင်ကျင်းလျက်သည့်ပြတ်တဲ့အခေါင်းနန်းသုံးဆောင်တို့မှ၎င်းဤနိနဂဓာနိဒေဝဓဟောလိယနှင့်ကပိလဝုပ္ပီသာထွန်းဤသည့်ဤကြီးသုံးပြည်တော်တို့အား၎င်းဒေဝီစသူဇာတာတမအလွန်လှသည်ကြောက်လမေရောရတော်ရယာမိဘယကြီးအား၎င်းသားရဲ့တမယူရပိုက်ထွေးလူကျိုးကျွေးတဲ့မိရွေးတို့ဘောတို့အား၎င်းပိတာရေဆာဇဘူတောင်းမရိုင်းညောင်းသောသည့်ခမည်းတော်တုတ်တော်နာမင်းကြီးအား၎င်းညာတီနေဆာရေတော်ရှစ်တောင်းမျိုးတော်ပေါင်းသူအား၎င်းထိတ၎င်းအဖာပေခွာဆွတ်ပြစ်တော်မူပြီး၍မာဘိနိခမန္တာမြတ်သောတော်ထွက်ခြင်းကိုကရုံတော်ကောင်းစွာကြည်ပြုပြုတော်မူလျက်ကုလူဝေလယံမွေပေါင်းဖုံးကျူးကုလူဝေလနာမပညာတော်အယတ်၌သာဝတ္တန်ဒီ၆နှစ်တိုင်တိုင်ဒုက္ခရဆရိယလူတမန်တို့ကြံတွေးယုံညံ့ယသိန်းထနောက်ပေါင်းအလုံးကြောက်မဲ့ဖွယ်ကောင်းသောအကျင့်မြတ်တွေကိုစရိတ္တမှာဆုံးနေမရှိရေတတ္တိဖြင့်ပြုကျင့်တော်မူကားဘူရောအင်းဇနဖြူချတက်ကြီးတရသုံးခုနှင့်ကဆုံလာပြီးဘုံရူးနေတွင်တစ္ဆာလေးဤမြတ်မဲ့ကင်သိမြင်သောအခါရာထစရိယာဘူမျောချင်းခါပထမပူဇာကပ်ပီလာတို့ယတောရယာသာယာဟုလာအဘူမျောခံငါအနတ္တဓမ္မာတန်တာယဘာတိတာသာသနာအမွေပီးကဘောမြေဓမ္မာဆွေညာမျိုးစဉ်ကျွန်တန်းဝင်ခဲ့ပါစီတည
Chachi!
ya sila sesong